ပါခင်ဗျာဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့မြန်မာနိုင်ငံမှာပြည်တွင်းပိုကူးစက်သူတအူးတွေ့ရှိခဲ့တဲ့သတင်းဘိုင်းပန်မြို့နယ်တွင်စန္ဒမဲပေးပိုင်ခွင့်မဆုံးရှုံးစေရေးအတွက်ပြည်သူဝန်ဆောင်မှုရုံးရေလျောက်ဝန်ဆောင်မှုလုပ်ငန်းဖြင့်နိုင်ငံသားစီစီရေးကပ်ပြားများပေးရပွဲကျင်းပခဲ့တဲ့သတင်းUAB ဘက်မှာ celebrity gig ကစတင်မိတ်ဆက်ခဲ့တဲ့တင်ဘောလုံးကလပ်အသင်းတွေထားတဲ့ကန်ကွာရန်တင်းအဆောင်တွေကိုတော့မြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်ဥက္ကဋ္ဌတွားရောက်စစ်ဆေးခဲ့တဲ့တင်COVID-19 ရောဂါပိုးတွေ့ရှိကြောင်းအတည်ပြုလိုက်တဲ့ဂျပန်တင်းနစ်ကစားသမားနီရှီကိုရီဆိုတဲ့တင်မင်္ဂလာပါခင်ဗျာ Y သတင်းစီစဉ်ကနေအကျိုးဆိုပါရယ်ဒီနေ့အတွက်ပြည်တွင်းသတင်းနဲ့နိုင်ငံတကာအားကစားသတင်းတွေကိုတင်ဆက်ပေးပါမယ်ခင်ဗျာမြန်မာနိုင်ငံမှာဩဂုတ်လ16ရက်နေ့ညပိုင်းကပြည်တွင်းပိုးကူးစက်ခံရသူတအူးတွေ့ရတယ်လို့လည်းသိရပါတယ်အခုပြည်တွင်းပိုးကူးစက်ခံရသူဟာဆိုရင်တော့ရခိုင်ပြည်နယ်ကဖြစ်ပြီးတော့ကိုဗစ်ပိုးတန်တရာရှိလို့စောင့်ကြည့်လူနာဖြစ်ကျန်းမာရေးစစ်ဆေးမှုတွေလှုပ်ဆင်မှာပဲပိုးတွေ့ခဲ့ရတာလည်းဖြစ်ပါတယ်ဩဂလ16ရက်နေ့ညပိုင်းကပိုးတွေ့ရတဲ့လူနာဆိုရင်တော့အသက်26နှစ်အရွယ်ရှိပြီဖြစ်တဲ့အမျိုးသမီးတဦးလည်းဖြစ်ပါတယ်သူမဆိုရင်တော့ရခိုင်ပြည်နယ်စစ်တွေမြို့ကဖြစ်ပြီးတော့ပြည်ပခီးသွွားရာဇဝင်လည်းမရှိဘဲနဲ့ကိုဗစ်ပိုးအတည်ပြုလူနာတွေနဲ့ထိတွေ့ထားမှုလည်းမရှိပါဘူးလက်ရှိမှာတော့သူမကိုစစ်တွေမျိုးကပြည်သူဆေးရုံကြီးမှာစစ်ဆေးကုသမှုခံယူมาလဲဖြစ်ပါတယ်မြန်မာနိုင်ငံမှာပြီးခဲ့တဲ့မတ်လ23ရက်နေ့ညပိုင်းကလေးက COVID-19 ပိုးစတင်ကူးစက်ခံရတာဖြစ်ပြီးတော့လေးလကျော်ကာလမှာတော့ကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ခံရသူပေါင်း385ယောက်အထိကူးစက်ခံနိုင်ရတာလည်းဖြစ်ပါတယ်ကူးစက်မှုတွေထဲမှာပြည်ပနိုင်ငံကနေပြန်လာတဲ့မြန်မာနိုင်ငံသားတွေစီကနေပိုးတွေ့ရတာများပေမဲ့မနေ့ကဩဂုတ်လ16ရက်နေ့မှာတော့ပြည်တွင်းပိုးကူးစက်သူတဦးကိုတွေ့ခဲ့ရတာလည်းဖြစ်ပါတယ်ပိုးကူးစက်ခံရသူတွေထဲမှာသေဆုံးသူက6ဦးတရှိကပိုးကင်းစင်ပြီးတော့ကျန်းမာရေးပြန်လည်ကောင်းမွန်သူက329ဦးတရှိပြီးတော့ဆေးကုသမှုခံရဆဲလူရေကတော့အယောက်40အထိရှိနေပြီဖြစ်တယ်လို့လည်းကျန်းမာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ကြေညာသိရပါပါတယ်ခင်ဗျာရှမ်းပြည်နယ်တောင်ပိုင်းလင်းခေးခရိုင်မိုင်းပန်မြို့နယ်မှာတော့စန္ဒမဲပေးပိုင်ခွင့်မဆုံးရှုံးစေရေးအတွက်ပြည်သူဝန်ဆောင်မှုရုံးရွေလျားဝန်ဆောင်မှုလုပ်ငန်းနဲ့မြေပြင်ကွင်းစင်ကနိုင်ငံသားစီစစ်ရေးကပ်ပြားများပြည်သူများလက်ဝယ်ပေးရပွဲအခမ်းအနားကိုတော့ဩဂုတ်လ16ရက်နေ့မနက်9:00အချိန်ကမြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနနတ်ပန်ခမ်းမမှာကျင်းပခဲ့ကြပါတယ်။မိုင်းပန်မြို့နယ်နားမွန်ကျေးရွာအုပ်စုပန်ပိကျေးရွာနောင်ချိုကျေးရွာနဲ့နောင်ဟီးကျေးရွာအုပ်စုနောင်ဟီးကျေးရွာဝမ်ခိုင်းကျေးရွာညောင်ခန်းကျေးရွာတို့အားမြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနနဲ့မြို့နယ်လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဆိုင်ရာမြို့နယ်ဦးစီးမှုရုံးဝန်ထမ်းတို့မှပြည်သူဝန်ဆောင်မှုရုံးရွေလျားဝန်ဆောင်မှုလုပ်ငန်းအနေနဲ့မြေပြင်ကွင်းစင်ဝန်ဆောင်မှုပေးခဲ့ပြီးတဲ့နောက်မှာတော့ပြည်သူများလက်ဝယ်ကိုတော့နိုင်ငံသားစီစီရေးကပ်ပြားများပေးရခဲ့ကြတယ်လို့လည်းသိရပါတယ်။အခုလိုနိုင်ငံသားစီစီရေးကပ်ပြားများပေးရရမှာတော့လင်းခေခရိုင်အုပ်ချုပ်ရေးမှူးဦးနှုတ်ဝေမိုင်းပန်မြို့နယ်အုပ်ချုပ်ရေးမှူးဦးစိုးမင်းထံမြို့နယ်လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူအင်အားဆိုင်ရာမြို့နယ်ဦးစီးမှုဦးအောင်ကျော်သူတို့မှဒေသခံတိုင်းရင်းသားပြည်သူများလက်ဝယ်ကိုတော့နိုင်ငံသားစီစီရေးကပ်ပြား88ခုအားပေးရခဲ့ကြတယ်လို့လည်းသိရပါတယ်ခင်ဗျာUAB ဘဏ်မှာအမှုပညာရှင်2ဦးဖြစ်တဲ့ပိုင်တကွန်နဲ့ပန်းရောင်ချယ်ရုနဲ့အတူ celebrity gig ကတ်တွေကိုတော့စတင်မိတ်ဆက်လိုက်ပါတယ်ဒီစဉ်ပြည့်စုံကိုတော့ဆက်လက်တင်ဆက်ပေးပါမယ်ခင်ဗျာUAB ဘဏ်ကအမှုပညာရှင်2ဦးဖြစ်တဲ့ပိုင်တကွန်နဲ့ပန်းရောင်ချယ်ရုနဲ့အတူ celebrity gig ကတ်တွေကိုစတင်မိတ်ဆက်လိုက်ပါတယ် celebrity gig ကတ်မိတ်ဆက်ပွဲကိုအဂုတ်လ19ရက်နေ့ညနေပိုင်းက Time City မှာပြုလုပ်ခဲ့တာလည်းဖြစ်ပါတယ် celebrity gig ကတ်တီထွင်တာနဲ့ပတ်သက်ပြီး UAB ဘဏ်ရဲ့ MD and CEO ဖြစ်တဲ့ Christopher Lodge ကအခုလိုပဲပြောပါတယ်
the starting point ဒီ gift card အကြောင်းကိုစပြီးတော့ဘာလို့တည်ထွင်ပြလဲဆိုလို့ရှိရင်ခုနကတော့ live show မှာပဲပြောခဲ့သလိုပဲ consumer တွေရဲ့ behavior အကြောင်းမို့လို့ပေါ့เนาะမမင်္ဂလာဆောင်တဲ့အခါမှာကလေးတွေဘာတွေမွေးဖားတဲ့အခါမှာလက်ဆောင်ရတဲ့အခါမှာတူတဲ့လက်ဆောင်ပစ္စည်းတွေပဲရတယ်အဲ့ခါကျတဲ့အခါကျရင်မလိုအပ်ဖဲနဲ့လက်ဆောင်ပစ္စည်းတစ်ခုခုကိုပို့နေတာမျိုးပေါ့မှာ rice cooker ဆိုလို့ရှိရင်အများကြီးဖြစ်နေတာတို့အားသာတော့items တွေအများကြီးဖြစ်နေတာမျိုးဆဲခါကျတော့ဒါကရှာဖွေတွေ့ရှိမှုတစ်ခုပြီးတော့လို့ရှိရင် product ကို launch လုပ်တော့မယ်လို့ဆိုတဲ့အခါမှာ celebrity တွေနဲ့စကားပြောရင်းပြောရင်းနဲ့ပန်းရောင်ရဲ့ live ကိုလည်းပုံမှန်သိလာရတယ်ပြီးရင်တကွန်းရဲ့တကယ် story လေးတွေကိုလည်းသိလာရတယ်ဆိုတော့team အနေနဲ့ပြန်ပြီးတော့စဉ်းစားတဲ့အခါမှာပုံမှန် gift card ပဲထုတ်တာမျိုးမဟုတ်ဘဲနဲ့ဒီ celebrity နှစ်ဦးရဲ့တကယ် lifestyle ကို impact ဖြစ်စေတဲ့ insight တစ်ခုခုနဲ့ထုတ်မလားပေါ့နော်အဲ့ဒီဟာမျိုးလေးကိုစဉ်းစားတယ်စဉ်းစားပြီးတော့နောက်ဆုံးမှာတော့သူတို့ရဲ့တကယ် lifestyle ကိုထင်ဟပ်စေတဲ့ design လေးနဲ့ထုတ်ခဲ့တာပဲဖြစ်ပါတယ်ပြီးတော့လို့ရှိရင်ဒီကုန်းနဲ့ ပြန်အောင်ပြောခဲ့တယ်လို့မျိုးပဲသူတို့ဟိုသူတို့ရဲ့ live အကြောင်းကိုမြန်မာလူငယ်တွေကို inspiring ဖြစ်စေခြင်းနဲ့ပြောမယ်ဆိုရင်သူတို့ရဲ့အသီးသီးမှာသူတို့ရွေကျက်လေးတွေရှိရဲအဲ့ဒါကိုဖြစ်အောင်လုပ်ခဲ့ကြတယ်ကောင်းမွန်တဲ့စိတ်ထားလေးတွေနဲ့ပေါ့နော်အဲ့ဒီဟာလေးကိုလည်းဟိုလူငယ်တွေကိုဒီလိုမျိုးဖြစ်အောင်လို့ကြိုးစားကြပါလို့တင်ယူစေခြင်းနဲ့ inspiring statement နဲ့လည်းထုတ်ခဲ့တာဖြစ်ပါတယ်ရှင်ယူအေဘီဘန်ရဲ့ celebrity gift card တွေကိုလာမယ့်စက်တင်ဘာလမှာယူအေဘီဘန်ခွဲတွေနဲ့အနန္တ story မှာဝယ်ယူရရှိနိုင်တော့မှာလည်းဖြစ်ပါတယ် UAB Celebrity Gift Card Set တစ်ခုလုံးကိုဝယ်ယူအပ်ပေးတဲ့သူတွေအနေနဲ့လည်းဖန်အမျိုးကိုအနုပညာရှင်တွေဖြစ်တဲ့ပိုင်နဂွန်ပန်းရောင်ချဲရုံနဲ့အတူအားရရဲ့ခီးကန်ဆက်ခွင့်ရမှာလည်းဖြစ်ပါတယ် UAB Celebrity Gift Card Set ကိုဝယ်ယူသူတွေအနေနဲ့အနုပညာရှင်တွေနဲ့အတူသွားရမယ့်အားရရဲ့ခီးအစီအစဉ်ကိုတော့ COVID အခြေအနေအရရက်အတိအကျကိုတော့မကြာခင်မှာကြေညာသွားမှာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာ နရောင်းနှစေ မြန်မာ National League လက်ကျန်ပွဲစဉ်တွေပြန်လည်ကျင်းပဖို့အတွက်ကိုတော့ဘောလုံးကလပ်အသင်းတွေကိုထားရှိတဲ့လက်ရွေးစင်အဆောင်တွေကိုတော့မြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်ဥက္ကဋ္ဌဦးစောစောတွားရောက်စစ်ဆေးခဲ့ပါတယ်။ဩဂလ 22 ရက်မှာပြိုင်ပွဲတွေကိုပြန်လည်ကျင်းပနိုင်ဖို့အတွက်ပြီးခဲ့တဲ့ဩဂလ 6ရက်ကစတင်ပြီးတော့ကလပ်အသင်းတွေကိုတော့ကွာရန်တင်းထားရှိခဲ့ပြီးတော့ကျန်းမာရေးနဲ့အကစားဝင်ကြီးဌာနမှချမှတ်ထားတဲ့လမ်းညွှန်ချက်တွေနဲ့ညီမညီကိုလိုက်လံစစ်ဆေးခဲ့တာပါ။ ဒါပြင်ကလပ်အသင်းတွေလေ့ကျင့်ရေးပြုလုပ်ဖို့စီစဉ်ထားတဲ့ကွင်းပြိုင်ပွဲကျင်းပမဲ့တူဝနာကွင်းတို့ကိုပါစစ်ဆေးခဲ့ပြီးတော့တာဝန်ရှိသူအစစ်အစစ်ကြက်မှတ်စစ်ဆေးကူလည်းညွှန်ကြားထားခဲ့တာပါ။ပြိုင်ပွဲမှာပါဝင်မဲ့ကစားသမားတွေ၊နီးပြားတွေနဲ့ဒိုင်းလူကြီးတွေကိုတော့ပြီးခဲ့တဲ့ရက်ပိုင်းအတွင်းက COVID ရောဂါပိုးရှိမရှိကိုလည်းကြိုတင်စစ်ဆေးထားခဲ့တာပါ။နရောင်း 20 မြန်မာ National League လက်ကျန်ပွဲစဉ်12ပွဲကိုတော့ရန်ကုန်မြို့က ဘရုံမာကွင်းတို့မှာကျင်းပသွားမှာဖြစ်ပြီးတော့ပြည်သက်ဝင်ရောက်ကြီးစုကွင်ပေးမှာမဟုတ်ဘူးလို့လည်းဆိုပါတယ်အခုလိုပြန်လည်ကျင်းပမဲ့မြန်မာနေရှင်လိပြိုင်ပွဲကတော့ရခိုင်ကျင်းပနေကြပုံစံတွေနဲ့မတူဘဲနဲ့ကျန်းမာရေးစည်းကမ်းချက်တွေနဲ့အညီကျင်းပသွားဖို့ရှိနေပြီးတော့ပညာပေးမှုတွေပါလှုပ်ဆောင်သွားမယ်လို့လည်းသိရပါတယ်ခင်ဗျာ ဂျပန်တင်းနဲ့ကစားသမားနီရှီကိုရီကလာမယ့် US Open ပြိုင်ပွဲမတိုင်မီမှာတော့နှစ်ပတ်အလိုမှာတော့သူ့ရဲ့ COVID-19 ရောဂါပိုးတွေ့ရှိကြောင်းကိုအတည်ပြုဖော်ပြလိုက်ပါတယ်။သူဟာဆိုရင်တော့အမေရိကန်ပြည်ထောင်စုဖလော်ရီနာပြည်နယ်က IMG တင်းနဲ့ အကယ်ဒမီမှာနေထိုင်နေတဲ့ကစားသမားတအူးလည်းဖြစ်ပါတယ်။အသက် 30 အရွယ်ရှိပြီဖြစ်တဲ့ရခိုင်ကမ္ဘာအဆင့်လေးကစားသမားဟောင်းနီရှီကိုရီကဆိုရင်တော့ဖလော်ရီဒါမှာရှိနေစဉ်အတွင်းမှာလည်းရောဂါပိုးရှိနေကြောင်းကိုလည်းအတည်ပြုခဲ့တာပါ။သူဟာဆိုရင်တော့ရောဂါလက္ခဏာအနည်းငယ်ခံစားနေရပြီးတော့ တည်တံ့စောင့်ကြည့်ကုသမှုတွေပြုလုပ်မယ်လို့လည်းတရားဝင်ပြောဆိုခဲ့တာပါအခုလိုအခြေအနေတွေကြောင့်ပဲနီရှီကိုရီယာဆိုရင်တော့လာမယ့်စင်စင်နတ်တီပြိုင်ပွဲမှာလည်းပါဝင်ဖို့မဖြစ်နိုင်တော့သလို UN Open ပြိုင်ပွဲမှာလည်းလွဲချော်ရတော့မှာပါမကြာခင်မှာကျင်းပမဲ့ US Open ပြိုင်ပွဲအတွက်ကိုတော့ပြိုင်ပွဲကစားသမားအတော်များများကတော့ရောဂါကူးစက်ခံရမှာဆိုတဲ့အတွက်ပြိုင်ပွဲကနေနှုတ်ထွက်မှုတွေရှိနေတယ်လို့လည်းသိရပါတယ်ခင်ဗျာ ဒီနေ့ဝိုင်သတင်းစီစဉ်ကိုစောင့်မျှော်ကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ဝိုင်သတင်းစီစဉ်မှာလည်းပြည်တွင်းနဲ့နိုင်ငံတကာကထူးခြားတဲ့သတင်းကြောင်းရာတွေကိုတင်ဆက်ပေးတော့မှာဖြစ်လို့စောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်ပါတယ်အားလုံးပဲကျန်းမာရှင်လန်းကြပါစေခင်ဗျာ